မင်္ဂလာပါခင်ဗျာကျွန်တော်တို့ရှေ့မှာတော့က GSP use bin ဆိုသုံးဖို့ဆိုပြီး CSS ပဲလုပ်လိုက်တာနည်းနည်းချိန်ချောင်းအောင်လို့ပေါ့နော်ကျွန်တော်ဒီမှာခဏကြက်လိုက်ပါ use bin ဆိုသုံးအောင်ပေါ့နော်ဟုတ်ပြီဒီ form စနေပြီးတော့ကျွန်တော်တို့ဒီ form ဆိုကျွန်တော်ရေးထားတယ်ပေါ့နော်form စနေပြီးတော့ကျွန်တော် request လုပ်ချင်တယ် request လုပ်ချင်တယ်ပေါ့နော်ကျွန်တော်ဒီ action page မှာကျွန်တော်ဒီ form တစ်ခုရေးလိုက်တယ်သူရဲ့ action ဆို use bin CSS use bin CSS ကျွန်တော် request လုပ်ချင်တယ်အဲ့ဒါလိုပဲကျွန်တော်ကဒီမှာပါတခုလုပ်လို့ရတယ်ဆိုတော့use bin js view လမ်းပို့ရယ်ပေါ့အဲ့ပို့တဲ့ချိန်မှာကျွန်တော်ဒီမှာပါထည့်ပေးလိုက်လို့ရတယ်ဆိုတော့ဒီ method ကကျွန်တော် post နဲ့ပြည်အောင် method ကို get နဲ့မဟုတ်ဘဲနဲ့ post နဲ့ကျွန်တော်သွားရအောင်ဒါ submit မှာတော့ဒီ form ဆိုကျွန်တော် post လုပ်တယ်ဆိုတာသိထားပြီးသားပါပေါ့နော် form ကို submit လုပ်လိုက်မယ်ရောက်သွားလိမ့်မယ်ဘယ်လိုလဲဆိုတော့ကျွန်တော်ဒီ js view ပြည်ရတယ်ပေါ့ဗျာအခုရေးရအောင်ပေါ့နော် use bin demo ဆိုပြီးကျွန်တော်သွားကြည့်လိုက်အောင် use bin demo ပေါ့နော်โอเคดีออကျွန်တော်ဒါ page use page မှာတုံးဖို့အတွက်ဒီ object လဲကျွန်တော်တို့လုပ်ရအောင်မယ်ပေါ့နော်ဟိုကျွန်တော် class bin object ကိုမဆောင်သေးဘူးပြာ bin object ကိုကျွန်တော်ဆောင်လိုက်အောင်ဒီထက်မှာကျွန်တော် use bin ဆံမရှိသေးဘူးဆိုတော့ဒီနာမည်နဲ့ပေါ့နော် use bin ဆို JSP ဆိုတဲ့ file တစ်ခုကိုကျွန်တော်အရင်ဆောင်လိုက်ကြအောင်ကျွန်တော် web app out မှာ web app out မှာကျွန်တော် control n နဲ့ကျွန်တော်အစ်စ် wizard တစ်ခုကိုလုပ်တယ် JSP ဒီမှာတော့ပါလဲဆိုလို့ရှိရင် US B E A N use bin JSP enter control လိုက်ပါ use bin JSP အခွန်လိုက်ပါနော်အဲဒါဆိုရင်ကျွန်တော်တို့ဒါ use bin demo use bin ဆိုကျွန်တော်ဒီမှာUS E use bin ဆိုကျွန်တော်တို့ပြထားလိုက်ပြီပါနော်အဲသူ့မှာလဲကျွန်တော်တို့ဘာလုပ်မလဲဆိုတော့ဟို link ကိုကျွန်တော်တုံးမယ်ပါနော် CSS ကတော့ကျွန်တော် STY resources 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 အဲဒီမှာကျွန်တော် resource တွေမှာ resource တွေမှာပေါ့နော်ကျွန်တော်ဒီ style css ဆိုထည့်ထားတာဖြစ်တယ်ဆိုတော့ resources out က style.css ကျွန်တော်ထည့်လိုက် okay css ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာဘာထည့်ရအောင်မလဲဆိုတော့ကျွန်တော် include လုပ်မှာပေါ့နော် jsp include လုပ်တော့ include page ကတော့ကျွန်တော်တို့ဒီ resources out က number .jsp ကိုကျွန်တော်သွားမယ်ပေါ့နော်အဲဒီမှာကျွန်တော် param ထည့်ပေးလိုက်မယ်ပေါ့နော်ဟို jsp parameter value ဆိုကျွန်တော်ဒါ actions သူရဲ့ name ဆိုကျွန်တော် page ပို့သွားတယ် png page parameter ထည့်ပေးလိုက်ပြီးသူအောက်မှာကျွန်တော်တို့က main ပါပေါ့နော် main setter grid ဖြစ်မှာပေါ့ okay ဒီမှာကျွန်တော်တို့ထည့်ပြီးတော့မှဟိုပြထားမယ်ပေါ့နော်ဒီမှာကျွန်တော်တို့ဒါ h1 ဆိုပြီးတော့မှကျွန်တော်က use bin action use bin action ဆိုကျွန်တော်ရေးထားတယ် okay ဒီတော့ဝင်ထားလိုက်အောင်ပေါ့နော်တန်းပို့လို့ရှိရင်တော့ဒီမှာ use bin ဆိုကျွန်တော်တို့ဒီထဲမှာရှိမယ်ဆိုတဲ့ပုံပေါ့နော်ကျွန်တော်တို့ဒီပုံစံကဘယ်ပုံစံဖြစ်နေကြလဲပထမဆုံးဒီ action jsp ကနေဒီ default submit လုပ်လို့ရှိရင် server ဘက်မှာကျွန်တော်တို့ဒီ use bin.jsp ဆိုတဲ့ဒီ subject ရှိမယ်ပေါ့နော်အဲ့ subject ကို request ကရောက်သွားလိမ့်ရရောက်သွားတဲ့အချိန်မှာဒီထဲမှာ request ရဲ့ demo နဲ့ကျွန်တော်က page scope ပေါ်မှာကျွန်တော် object တခုစောင့်ချင်ဆိုလို့ရှိရင်ကျွန်တော်ဒီမှာ jsp ပေါ့နော် use bin ဆိုကျွန်တော်ယူပါလား id ဘယ်လိုနာမည်ပေးမလဲ user လို့ကျွန်တော်ပေးလိုက်လိမ့်ရ id ပေးလိုက်ရပေါ့ပြီးသူ scope မှာကျွန်တော်က page scope default ဆိုမထည့်လိုက် page scope ပါမယ်ဒါမှကျွန်တော်သိကြအောင် page scope ဒီ page ရှင်မှာကျွန်တော်ပြန်သုံးချင်တယ်base scope ဆိုကျွန်တော်တို့လိုက်ရတယ် base scope ထဲမှာထားကြည့်လာမယ်အဲပြီးတော့မှကျွန်တော်တို့ကဒီသူ့ရဲ့ class ကိုဘယ်လိုသုံးမှာလဲ class ကိုကျွန်တော်မရေးရဘူးပြ class ကိုရေးလိုက်အောင်နော် control n ဆိုပြီးတော့မှclass class တခုကျွန်တော်ရေးမယ်နာမည်ရောကျွန်တော် user လို့ပေးရအောင် use ရ user ပေါ့နော် user ဆိုပြီး finish ပေးတယ် name ဆို phone ဆို email ဆိုပါမှာပေါ့နော်ဟိုကျွန်တော် name ဆို phone ဆို email ပါတယ် user ဆိုတဲ့ class ရှင်မှာကျွန်တော်က private string name ပါတယ် parameter ပြလိုက်ရ private string phone ပါတယ် private string email ပါတယ် okay ဒါလည်းကျွန်တော်ရေးထားလို့ရတယ်ပြီးရင်ကျွန်တော်ဒီမှာ getter setter ကိုကျွန်တော် right click ထောက်ပြီးတော့မှာဒါကကျွန်တော် shortcut key သုံးထားလို့ရတယ်စုစမ်းနေပြီးတော့မှာ generate getter setter ဆိုကျွန်တော်ရေးလိုက် select all ကျွန်တော်ယူပြီးတော့မှာcreate generate ကျွန်တော်လုပ်လိုက်။ control shift f ကိုကျွန်တော်နှိပ်ပြီးတော့မှ control s နဲ့ကျွန်တော် save လိုက်။ဟိုဒါကကျွန်တော် format ချပြီး save လိုက်။ဒီ bin ဆိုကျွန်တော်က bin နေနဲ့တော့မှာဆိုတော့
tier package name com jdc hello user user wala class name ဖြစ်မှာပေါ့အဲ့တော့ဒီ use screen ထဲမှာကျွန်တော်တို့ကသုံးချက်နေဆိုလို့ရှိရင်အဲဒီမှာ com jdc html လို့ခက်လို့တဲ့က user ဆိုဒီလိုမျိုး quantify name ဆိုကျွန်တော်ပေးရမှာဗျာဒါ bin တစ်ခုသူကတော့ပြီး access လုပ်ရတယ် bin တစ်ခုကျွန်တော်သွား access လုပ်ရတယ်ဟုတ်နော် okay ဒါကောင်ကကျွန်တော်တို့ကဟို bin ကိုသုံးပါတယ်ဆိုကျွန်တော်တတ်လိုက်ဒီ bin ဆက်မှာရှိတဲ့ demo တွေကိုကျွန်တော် setting လုပ်ချင်တယ် setting လုပ်ချင်တယ်ဆိုရင်ကျွန်တော်က jsp set property setting လုပ်တဲ့နေရာမှာလဲ properties နဲ့property ပေါ့နော်ဒီ name ဆိုတာဘာလဲဆိုတော့ဒီ setting လုပ်တဲ့ name ဆက်ရှိတယ်ပေါ့နော်ကျွန်တော်ဒီမှာ use bin ရှိတယ်ကျွန်တော် set property မှာ name ဆိုပါလေဆို scope bin set name ဖြစ် ID ပေါ့နော်ဟိုရှေ့မှာကျွန်တော်တို့ဒီ use bin မှာတုံးခဲ့တဲ့ ID ID မှာကျွန်တော်တို့က user ဆိုပြီးပြရမယ်ဒါကတော့ property name ပေါ့ဒီ property name ဆိုကျွန်တော်ပြရမှာသူစီမှာတတ်မှတ်လို့ရတာ property names ဒီ property name ဆို set လုပ်မျိုးပြီးတော့မှဒီ parameter parameter request parameter names ပေ parameter ဆက်ပေနာမည်နဲ့ယူမှာလေညမဲ့တူတယ်ပေါ့နော်အော်ဒီ property set name မှာကိုကျွန်တော်တတ်မှတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာထည့်ကြည့်အောင်ပေါ့နော် property name ဆိုတာဆိုကျွန်တော်တတ်မှတ်ဒီနေ့လေးမှာဗျ request parameter တွေကဒီ property name ဆိုကျွန်တော်က request parameter နဲ့ကျွန်တော်သုံးချင်တယ်ပေါ့ parameter နဲ့ parameter နဲ့ to အခုဆိုကျွန်တော်ကဒီ property set name ဆိုတာဘာလဲဆို user ထဲမှာရှိတဲ့ဒီမှာရှိတဲ့ name ပေါ့နော်အဲဒီ property set name form email ဆိုရှိတယ်သူတို့တွေကိုကျွန်တော်တို့ဒီ form ဆဲမှာ request parameter ကိုပေးလိုက်တဲ့အချိန်မှာတော့request parameter မှာကနာမည်တူတူပေးလိုက်ကြည့်ရအောင်။ form ရဲ့ input set name ဆိုနော်။ action.jsp ကျွန်တော်ပြင်ကြည့်အောင်။ဒီ input set name ဆို name ဆို form ရဲ့ email နာမည်တူတူပေးလိုက်ရဆိုရင်ကျွန်တော်ဒီမှာဟို parameter name ဆိုကျွန်တော်မပေးရရပေးမပေးရရ param ဆိုသူ့ရဲ့ param ဆိုကျွန်တော် http param ဆိုကျွန်တော် name ဆိုသုံးမယ်ဆို jump to ဒါကျွန်တော်ခုပေးထားလိုက်တာပေါ့နော်။အဲ name ရဲ့ form ရဲ့ email ဆိုကျွန်တော်ပေးကြည့်အောင်ပါ။names forms တပ်ပေးလိုက်တော့နော် forms email request parameter ထဲမှာပါတဲ့ name နဲ့ဒီ parameter name ကိုတတ်မှတ်မယ် request parameter ထဲမှာပါတဲ့ email နဲ့ဒီ properties email ကိုတတ်မှတ်မယ်လို့တတ်မှတ်လိုက်တာကျွန်တော်ဒီလိုမျိုးကုတ်ရေးလိုက်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီအောက်မှာအဖြေပြကြည့်ရအောင်ပေါ့နော်ကျွန်တော်ဒါကတော့ table သုံးလိုက်ရအောင်ဗျကျွန်တော်ဒီမှာရှိတဲ့ demo တွေကိုကျွန်တော်ပြန်ထုတ်ပြချင်တယ်ကျွန်တော် table လေးပဲသုံးကြည့်အောင်နော် VLE table ဆို table ဆိုပြီးတော့မှာဒီမှာတော့ဒီဟာပေါ့နော်ပြီးတော့မှာဒီမှာ DD ဆိုပြီးကျွန်တော်သွားလိုက်အောင် name ပေါ့နော်အဲတကယ်တော့ table မသုံးဘဲနဲ့ကျွန်တော်၄ယောက်ချလိုက်ရတယ်ဗျဒါပေမဲ့ဒါအချိန်ကြာလို့ပေါ့ဗျာ name ဆယ်ဟို form ဆယ် email form ဆယ် email phone ဈေး email ပြလိုက်ရောဒီနေ့လေးမှာကျွန်တော် get properties ဆိုပါလေဆိုတော့ get properties က bin ဈေးမှာရှိတဲ့ demo ကိုကျွန်တော်က jsp get properties ဆိုကျွန်တော်လုပ်ရ bin ဈေးမှာရှိတဲ့ demo ကိုကျွန်တော်ဒီ name ဆိုပါလေဆို bin name ဖြစ်တယ် bin name ဆိုပါလေဆို user ဖြစ်တယ်ဟုတ်လားပြီးတော့မှ property ကဒီဟာ name ဆိုပြန်ပြမယ် name ဆိုပြန်ပြမယ်လိုရေးထားလိုက်ရget properties ဆိုပါလေဆို output ပြန်ထုတ်ပြီး set properties က request ရဲ့ demo နဲ့ကျွန်တော်တို့ကဒီမှာရှိတဲ့ scope ဒီ page scope ထဲမှာဒါပါလဲဆိုတော့ user object ကိုကျွန်တော်တို့စောင့်လိုက်တယ်ပြီးတော့မှကျွန်တော်တို့ဒီဘယ်လိုလုပ်လဲကြည့်ပါကျွန်တော်တို့ sublet ကိုတော့ကြည့်လိုက်ရင်သူပါလို့နေဆိုကျွန်တော်တို့ပြင်မှာပေါ့ဗျာဒါ property name ဆို form ဖြစ်တယ်ဟုတ်လားဟို output ပြန်ထုတ်ပြပေးတာပါအဲဒီကတော့image ဖြစ်တော့ဆိုကျွန်တော်ရေးလိုက်ပါဟုတ်လား okay browser ဘာမှတော့မရှိသေးပါဘူးကျွန်တော်ဒီကနေခုစမ်းပါပေါ့နော် use bin เนี่ยมาကျွန်တော်ဒီမှာ AUNG AUNG အောင်အောင်လို့ပြလိုက်တယ်ဖုန်းနံပါတ်ခင်ဗျာကိုပါညာပါညာကျွန်တော်ထည့်ပြလိုက်တယ်ပေါ့နော်ပြီးတော့မှ email ရ AUNG အောင် gmail.com ဆိုပြလိုက် Okay ဒါအောင်ကျွန်တော် send လုပ် send လုပ်ဒီခါမှာဘယ်လိုရောက်သွားမလဲဆိုတော့ဒီ browser လေးကနေပြီးတော့မှ default set values ဆိုဒီ use bin jsp ကိုသူက request ကြောက်သွားလိမ့် use bin jsp ကိုရောက်လာတဲ့အခါမှာ use bin jsp ဒီမှာကျွန်တော်ဒီမှာ bin ဆို use bin ဆိုကျွန်တော် bin object ဆောက်လိုက်ဒါ page scope ထဲမှာဒီ hello user object ကိုပတ်ဆောက်တာဆောက်လိုက်ရှင့် account ယူသွင်းနေမရှိရင်ဆောက်လိုက်
ဆောက်ပြီးတော့မှသူ့ကို set property ဆိုပါလေဆို request ရတန်ဖိုးနေတယ် request ရ name နဲ့ property name ကို set လုပ်တယ် request parameter ကို phone နဲ့ property ရ phone ကို set လုပ်တယ် request parameter က email နဲ့ property ရ email ကို set လုပ်တယ်ဘယ်ဘင်းကိုလဲဆို name ဆိုတာဘယ်ဘင်း name ID မှာတောက်ထားတယ် name ဆို copy set လုပ်ပေးနေတာဆိုတော့ကျွန်တော်ဒါကို set လုပ်ကြည့်မယ်ဘောနော် set လုပ်ကြည့်တယ်ဆိုလို့ရှိရင်ဒီမှာကြည့်မယ်ဆို name ဆိုအောင်အောင် phone ဆိုဒါ email ကကြောက်ဆိုကြားပြနိုင် Okay အဆင်ပြေတယ်လို့ပဲပေါ့နော်အဆင်ပြေဟုတ်အလုပ်လုပ်တယ်ပေါ့နော်လုပ်လုပ်တယ်အဲဒါပေမဲ့ကျွန်တော်တို့အလုပ်လုပ်တယ်ပေါ့နော်အာကျွန်တော်ဒီမှာဘာအောင်ချိန်မလဲဆိုတော့ကျွန်တော်သူ့ရဲ့ဒီဟိုဟာကိုတော့ကြည့်ရအောင်ညာကျွန်တော်တို့ဟို JSP use being ကိုတောင်းလို့ရှင်နောက်ပြန်မှာ subject JSP ရနေပြီးတော့မှ subject ဖြစ် translate လုပ်တယ်ဒီမှာsubject java file ဖြစ် java code ဖြစ်ပြောင်းတဲ့နေရာရှိတယ်။သူကဘယ်လိုပြောင်းသွားတာလဲဆိုတော့ကျွန်တော်ကြည့်အောင်ဗျ။ home ဆိုတော့ကြည့်ရဲ eclipse workspace ဆိုကြည့်ရဲကျွန်တော် meta data တွေမှာရှိတယ်။ plugin တွေကကျွန်တော် workspace နေရာ။အော်ကျွန်တော်တို့ရဲ့ဒီ server run နေနေရာရှိတယ်ပေါ့နော်။အဲ server core တွေမှာနေတူရဲ temp 0ဆိုတာရှိတယ် work ဆိုရှိတယ်။ catalina ဆိုတာရှိတယ်။ local host ဆိုရှိတယ်။ hello jsp ကျွန်တော်ခုရေးနေတာ။JSP တွေကကျွန်တော်တို့ခုကြားရပါလို့ဆို use bin JSP use bin JSP ကိုသူ့ကိုကျွန်တော်တို့ကဘယ်လိုကောက်ထွက်သွားလဲဆိုတာကြည့်ရအောင်ဟုတ်လားကျွန်တော်ဒါကိုဒီဘက်ကိုပြင်ယူလိုက်တာ Okay ဟမ် Okay ရောက်လာပြီဟုတ်လား use bin ဆိုရေးထားတဲ့နေရာမှာကျွန်တော်ဒါ service ဆိုတာဒါ request လာတဲ့နေရာဟုတ်လား request လာတဲ့နေရာမှာဒါသူတုံးစံတိုင်း parameter တွေသူယူတဲ့နေရာပါတယ်ဒီ try နဲ့နေစာကျွန်တော်ရေးရေးထားတဲ့ code ဖြစ်တယ်ဟုတ်လား try နဲ့နေစာရေးထားတဲ့ code ဖြစ်တယ်ဆိုတော့ဒီနေ့လေးမှာကျွန်တော်ကြည့်မယ်ဆိုရင်ဒါ include လုပ်နေတယ်ပေါ့အဲဒီ code ကိုလာဒီမှာသူကဘာဒီ code ကိုကျွန်တော်ကြည့်မယ်ဒီ code ကကျွန်တော်တို့ဒီအလုပ်လုပ်နေတဲ့နေရာဖြစ်တယ်ပေါ့နော်ဟိုဒီနေ့လေးမှာမလုပ်နေရလဲဆိုတော့ကျွန်တော်ဒီမှာရေးထားတဲ့နေရာကိုကြည့်မယ်ဆိုလို့ရှိရင် user object ကိုကျွန်တော် declare လုပ်တယ် default ဆိုနားလုပ်တယ်ပြီးတော့မှသူက request ထည့်ရနေပြီပေါ့နော် get context ဆိုပြီးတော့မှာ page code ထည့်ရနေပြီတော့မှာ page code ထည့်ရနေပြီတော့ကျွန်တော်တို့ဒီ page code ထည့်ရပါယူနေလဲဆိုတော့ user ဆိုတဲ့ object ကိုပြန်ယူရပြယူကြည့်တယ်ဘုန်းကျွန်တော်တို့ကဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီမှာဟိုရေးထားတဲ့နေရာမှာ scope ကကျွန်တော်က page scope ဆိုကျွန်တော်ရေးထားတယ် use bin ဆိုတာပေါ့နော် page scope ဆိုရေးထားတယ်ဆိုတော့ page code ထည့်ရနေပြီတော့မှာဒီနာမည်နဲ့ user ဆိုတဲ့နာမည်နဲ့attribute ကို setting လုပ်ထားသလားဆိုတော့တော့ရှာရပြန်။တော့ရှာရပါတော့။အဲ page context ထဲကနေပြီးတော့မှာ get attribute ဆိုပြီးဒါပါဆို JSP page context ဆိုတာက page scope object ဖြစ်တယ်။အဲ page scope object ထဲကနေပြီးတော့မှာသူက user ဆိုတဲ့နာမည်နဲ့ဒီ page scope ထဲကနေပြီးတော့မှာဒီ object ကိုပြပြန်ယူရပြန်။ပထမဆုံးတစ်ချိန်ဆိုရှိမှာမဟုတ်ဘူး။မရှိတော့ဘာဖြစ်လဲဆိုတော့စောင့်လိုက်။နားဖြစ်တယ်ဆို object စောင့်ချလိုက်။object ဆောင်ပြီးတော့မှာ page scope ထဲကိုမလုပ်သေးလဲဆိုတော့ user ဆိုတဲ့နာမည်နဲ့စောစောဒီ object ကိုပြန်ထည့်ပေးလိုက် scope ထဲကိုကျွန်တော်ပြန်ထည့်ပေးလိုက်။အော်အဲ့ဒါမှဖြစ်လဲဆိုကျွန်တော်ဒီ use bin ဆိုမလုပ်ပေးနိုင်လဲဆို scope ထဲမှာ object ရှိနေရ object ကို reference လုပ်နိုင်တယ်။မရှိလို့ရှိရင်စောင့်ပြီး scope ထဲကိုထည့်ပေးနိုင်။ရှိနေရှိနေအောင်ယူသုံးတယ်ပေါ့နော်။ယူသုံး use bin ဆက်လုပ်လို့တဲ့ပုံကအဲ့လိုဖြစ်ပါလေ။အဲ့ပြီးတော့မှာဒီအောက်မှာ set ပြီးတော့မှာကျွန်တော်ဘာ set လုပ်လဲဆိုလို့ရှိရင်ဒီ user ဆိုတဲ့ bin ဆက်ရနေပေါ့နော်။သူ့ရဲ့ဒီ request ဆက်ရနေပြီမှာ name နဲ့ကျွန်တော်တို့ကပြန်ပြီး set လုပ်တယ်။ Okay request ဆက် name ဆက် user bin ဆက်က object ကိုကျွန်တော်တို့က user bin ဆိုရှာလိုက်ပြီ။အဲ့ bin ဆက်ကိုကျွန်တော်တို့သူ့ရဲ့နာမည်ကိုပြန် set လုပ်တယ်ပေါ့နော်။အဲသူ့ရဲ့ demo တွေနဲ့ set လုပ်တယ်ဆိုတော့ကျွန်တော်တို့ request scope ပြန်ဒါဆို method တွေရေးထားတာပေါ့လေ။ request ဆက်မှာပါတဲ့ demo နဲ့ set လုပ်ပြီးပါဆိုပြီး name ဆက် phone နဲ့ပြီးပေါ့နော်။ပြီးတော့မှဒီမှာပါလဲဆိုတော့ဒီနေ့မှာကျွန်တော်ရေးတာက set property 3000ကြီးတာ set property ရပါလေဆိုတော့ request ဆက်တံခိုးတွေနဲ့ set လုပ်ပြီးတော့တကယ်လို့ request ထဲက name ဆင်ကျွန်တော်တို့ဒီ property ရဲ့ request parameter name နဲ့တူတယ်ဆိုလို့ရှင်ကျွန်တော်ဒီကောင်းဖြုတ်ထားလို့ရတယ်ဖြုတ်ထားလို့ရတယ် parameter name နဲ့ကျွန်တော်တို့ဒီ form ဆက်မှာကျွန်တော်ထည့်တဲ့ imports မှာ name ပေးတယ်ပေါ့အဲ့ name နဲ့တူတဲ့ဟာရှိရစမ်းကျွန်တော်တို့ကဒီ user object ကိုတူရစမ်းဒီ parameter name ကမတူမဆက်တူတာတူတယ်ဆိုလို့ရှိရင်မလုပ်တာလေရတယ်အဲ့ဒါဆိုကျွန်တော်တို့ဒီကောင်ကိုပြန်ဆန်းကြည့်အောင်ဗျာဟိုဒီ java code ဘယ်လိုပြောင်းသွားသလဲဆိုတာအရင်ကြည့်အောင် JSP action ကိုပြန်သွားကြည့်အောင်အဲကျွန်တော်ဒီမှာ
တည်တော့ဆိုပြီးတော့မှကျွန်တော်ရေးတယ်ဖုန်းနံပါတ်ကရေးတယ် thid@gmail.com ကျွန်တော် request ပြန်လုပ်လိုက်ရော set sense request ပြန်လုပ်ဒီမှာတမ်းပေါ်ရတယ်ကျွန်တော် parameter name ဆိုမပေးလဲရမပေးလဲမဖြစ်လဲဆိုတော့ तू က parameter name ဆို2လို့ရှင် set လုပ်ပေးလိုက် set property မှာကျွန်တော် set property ကျွန်တော် use wing ကတော့ရှင်းတယ်ပေါ့နော် set property မှာကျွန်တော်လုပ်လို့ရတာက parameter name ဆိုကျွန်တော်တတ်မှတ်ပြီးတော့မှအဲ့ property name အဲ့ bin ရဲ့ property name ကို set လုပ်ပေးလို့ရတယ်တကယ်လို့ bin ရဲ့ property name နဲ့ parameter ရဲ့ name ဆိုတာတူနေလဲဆိုရင်ကျွန်တော် parameter name ဆိုမတတ်မှတ်နိုင်တာကျွန်တော်ခုဒီမှာဘယ်လိုလုပ်သွားလဲဆိုတော့ bin name နဲ့ parameter name ဆက်တူတွေအတွက် set property မှာကျွန်တော်တို့ဘယ် object ကိုဘယ် property ကို set လုပ်လဲဒါပဲတတ်မှတ်လို့ရတယ်နောက်တစ်ခုပြကျွန်တော်ဒီဟာတွေကိုမရေးဘူးပေါ့ wildcat တွေလည်းသုံးလို့ရတယ်ဒီ bin name မှာရှိတဲ့ property အားလုံးကို request ရ request မှာပါလာတဲ့ parameter ရဲ့ demo တွေအားလုံးနဲ့ set လုပ်ပေးပါဆိုလို့ရှိရင် what do you mean property name ဆို one tap ပေးလိုက်လို့ရှိရင် bin name မှာရှိတဲ့ property name တွေအားလုံးကျွန်တော်ကပြန်ပြီးတော့ set လုပ်ပေးနိုင်ကျွန်တော်ဒါဆိုရင်ဒီဘက်ကိုပြန်သွားကြည့်အောင်နော် action ကိုသွားကြည့် okay နီလာအောင်ဆိုကျွန်တော်ပြေးလိုက်အောင်Anaelia gmail.com get properties လို့ပြောပါတော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှင်ပါလဲဆိုတော့ set property ကိုသုံးနေနေရအခြေအနေ3မျိုးဖြစ်တယ်3မျိုးဖြစ်တယ်ဗောနော် set property ကိုသုံးတာ request ဆေးမှာရှိသမျှ parameter အားလုံး ਨੇ ဟိုကျွန်တော်တို့ဒီအဓိကတော့ကြည့်ရမှာဘာကိုကြည့်လဲဆိုဒီ user ဆိုတဲ့ bin ဆိုကြည့် user bin ထဲမှာရှိတဲ့ property တွေအားလုံးကိုကျွန်တော် request ဆေးမှာသူ့ရဲ့နာမည်တူရဲ့parameter တွေနဲ့ set လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီလိုမျိုး establish နဲ့ပြလို့ရတယ်။တခုချင်းသတ်မှတ်ချင်တယ်ဆိုရင်ဒီ parameter name ဆိုဟုတ်ဒီ property name ဆိုဒီ parameter နဲ့သတ်မှတ်မယ်ဒီ property name ကိုဒီ property နဲ့သတ်မှတ်မယ်ဆိုတာလည်းသတ်မှတ်လို့ရတယ်။အဲအကုန်လုံးနာမည်တူသတ်မှတ်ပြီ။ property တခုချင်းဆိုကျွန်တော် set လုပ်လို့ရတယ်။ဒုတိယမြောက်ပုံတော့ဘောနော် parameter name မပေးဘူး။ဒါပေမဲ့ property name နဲ့ parameter main name နဲ့မတူဘူးဆိုလို့ရှိရင်အဲ့ဒါကိုပြန်ပြောင်း set လုပ်ပြလို့ရတယ်။ set လုပ်ပြရတယ်ဘောနော်။အဲဆိုတဲ့သဘောဖြစ်ပါလေ။အဲ့ဒီတော့ကတော့ကျွန်တော်တို့ဒီဟာပေါ့နော်ဟိုဘင်းစေးကိုကျွန်တော်တို့ဒီ use bin ဆိုကျွန်တော်သုံးသွားတဲ့နေရာဖြစ်ပါတယ်အဲတကယ်တော့ဒီ use bin စေးကကျွန်တော်တို့ဒီအသုံးဝင်တယ်ပေါ့နော်ကျွန်တော်ဒီမှာ use bin ထဲမှာကျွန်တော်တို့ set property လုပ်တယ် set property မှာပေးတဲ့ name ဆိုပါလဲဆိုတော့ကျွန်တော်တို့ scope ထဲမှာရှိရဲ့ attribute ရဲ့အဲ့ bin ရဲ့ id attribute name ဖြစ်တယ်အဲ့ scope ထဲက id နောက်ပြီးတော့ property ဆိုတာကတော့ပါလဲဆိုတော့ to set လုပ်ခြင်းနဲ့ instant variables ရဲ့ name ဖြစ်တယ်ဒီ parameter တော့ request ဆက်မှာရှိ parameter name ဆိုတော့ဒီကောင်မထည့်လို့ရှင်ဒီကောင်မထည့်ပဲနဲ့ property name ပဲပြီးလာလို့ဆိုလို့ရှင် property name တခုပဲပြီးလာလို့ဆိုရင် तू ကအဲ့ property name နဲ့တော့တတ်မှတ်လို့ရတယ်ဒီ parameter နဲ့ဟိုအဲ့ property name နဲ့တူတဲ့ parameter တွေက demo ကိုရှာပြီး set လုပ်ပြီး parameter သတ်မှတ်ထားရင် parameter နဲ့လုပ်ပြီးနောက်တစ်ခုကဗျာဒီ property ဆို parameter ရဲ့ demo နဲ့ set လုပ်တယ်ပေါ့နော်မဟုတ်ဘူးအသေးပေးခြင်းတယ်ပေါ့ဆိုရင် value ဆိုပြီးတော့မှ value လည်းသုံးနေတာအသေးပေးလိုက်ခြင်းဆိုတော့အသေးပေးလို့ဆိုတော့ဒါဒီ case နဲ့ကန့်ချင်မှာတိုင်းပါနော် use bin set မှာကျွန်တော် set property တုံးနေရော okay ဒါဆိုထားလိုက်ပါတော့ဗျအဲကျွန်တော်ဒီမှာ name ပေးတယ်ဟုတ်အဲ name ကျွန်တော်ဒီဟာနောက်ဒုတိယပုံတော့သွားလိုက်ပါနော် name email ကိုကျွန်တော်တို့အသေးပေးမယ်ဒါတော့တင်တော့ကျွန်တော်တင်တော့ပေါ့နော်အဲ phone လာရယ် phone လာရယ် email email value to value တမလိုက်တော့ value ဆို jdc@gmail.com email ကိုအသေးပေးခြင်းဒါမျိုး email တော့မဟုတ်ဘူးဗျာ field ကို value နဲ့အသေးပေးခြင်းနေဆိုတော့အဲ့ value ကိုကျွန်တော်တတ်မှတ်လိုက်လို့ရတယ်အဲ့လိုလည်းလုပ်လို့ရတယ်ဟုတ်လားကျွန်တော်ဒါစမ်းကြည့်အောင်ကျွန်တော်ဒီမှာ theta on ပေးတယ် phone number ကကျွန်တော်ပေးတယ် theta@gmail.com ပေးတယ်ဒါမှကျွန်တော်ဒီမှာ send လုပ်ကြည့်လိုက်လို့ဥပမာကျွန်တော်တို့ကဘယ်လိုလုပ်ထားကြလဲဆိုတော့JDC Gmail လို့အသေးပေးတာဖြစ်တဲ့အတွက်အသေး value နဲ့ပေးတဲ့ကောင် override လုပ်ပြီးတော့မှဟို set လုပ်ပေးနိုင်ပါတယ်ခေါ့နော်ဒါတော့ set properties ဖြစ်တယ် okay use bin ဆိုတာဘာလို့ကြတာလဲ get properties ဆိုတာဘာလို့ကြတာလဲ set properties ဆိုတာဘာလို့ကြတာလဲခေါ့နော်ကျွန်တော်ဒီခန်းမှာတော့အဲ့ဒါကိုတော့သိနေခြင်းနဲ့ use bin ဆိုတာ use bin လို့ရေးလိုက်ပြီဆိုလို့ရှိရင် scope ထဲမှာအဲ့ bin ရှိသလားဆိုတာကြည့်တယ်ရှိရင်အဲ့ bin ကိုပြန်ပြီးတော့ reference လုပ်ပြီးမရှိလို့ရှိရင် object တစ်စောက်တယ်အဲ့ id နဲ့ဒီ scope ထဲကိုအဲ့ object ကိုထည့်ပေးနိုင်set properties ကတော့ဘာလဲဆိုတော့ request ရဲ့ demo နဲ့အဲ scope ထဲမှာရှိတဲ့ bin set demo ကိုပြန်ပြီး set လုပ်ပေးလိုက်တာ
တော့ပေးပုံလေးဝင်နေအားလုံးပေါင်း3မျိုးရှိတယ်ဗောနော3မျိုးရှိတယ်ပထမဆုံးဒီအနေနဲ့ object ပေးရမှာတော့ဘယ် bin name ဆိုတော့ bin name ဆိုကျွန်တော်ပြ name ဆိုတော့ bin name ပေါ့ property ဆိုတော့အဲ့ထဲမှာရှိရဲ့အဲ့ bin name မှာရှိရဲ့ instance value ဆိုစင် name ဖြစ်တယ်အဲ့သူ့ရဲ့နာမည်ကိုပေးလိုက်လို့ရှိရင်အဲ့နာမည်နဲ့တူရဲ့ parameter request တွေမှာပါရင်အဲ့တိုင်း set လုပ်ပေးနိုင်တယ် parameter name ကမတူဘူးဆိုရင် parameter name ဆိုမတူဘူးပေါ့နော်မတူဘူးဆိုရင်အဲ့မတူတဲ့ term ကို set လုပ်ပေးနိုင်တယ်ဟုတ် param ဆိုတဲ့နေရာမှာ parameter name ကိုကျွန်တော်တော့ရှိလို့ရတယ် value ဆိုတော့ value ကိုအတိဆက်လုပ်ခြင်းနဲ့အဲ့ bin set value ကိုအတိတက်မှတ်လိုက်ခြင်းဆိုရင် value မှာကျွန်တော်ဆက်လုပ်ရတယ်အဲအားလုံးကို request ဆင်မှာ name တူရဲ့ parameter နဲ့ဆက်လုပ်ခြင်းဆိုတော့ကျွန်တော် establish လေးကိုပြလိုက်ရတယ်ဒီ set property ရဲ့3.3နီးက3နီးရှိရဆိုတာကိုကျွန်တော်တို့သိချာနည်းနည်းကြည့်ချာပါဗျာတကယ်လို့ down ကိုတောင်းလို့တမျိုးကြည့်ဒီနားမလည်ဘူးဆိုရင်ကျွန်တော်ပြန်ပြီးပါပေါ့နော်ဟိုဒီကောင်လေးကနည်းနည်းလေး3လောက်ဝင်နေဟိုအကြီးလေးပေါ့ခဏခဏ3ရလေးပေါ့နော်အလုပ်လုပ်တဲ့မှာကျွန်တော်တုံးမယ်ဆိုရင် view screen ဆိုကျွန်တော်တို့ဒီ JSP တုံးပြီးရှိရဆိုရင်ဒီတုံးကြရမှာဖြစ်တယ်ပေါ့တုံးကြရမှာဖြစ်တယ်တော်တော်လေးတုံးမှာပါဖြစ်တယ်ဒါအောင်နားမနေသေးဘူးဆိုလို့ရှိရင်ကျွန်တော်ပြန်မေးပြပါဘောနော်အဲ get bin ရတော့ get property ရတော့ရှင်းနေပြအရှင်းဆုံးကဘာမှလည်းမပါအောင်ဘောနော်အဓိကတော့ bin မှာရှိတဲ့ term ကို output ပြန်ထုတ်ပြရတယ်ဟုတ် get property ရတော့ဒီ name ဆိုတာ scope ထဲက bin name ရ property ဒါအောင်တောင်းပြီးတော့မှ out ဒီ output တော့လုပ်နေတာပဲဒီ java code ကိုကြည့်ရလို့ရှိရင် get property ရအလုပ်လုပ်ဖို့ကျွန်တော်မြင်နေတယ် establish ကိုကျွန်တော်ထည့်လိုက်အောင်ဘောနော် establish ထားလိုက်ပါဘော get property လောက်နေတဲ့ဟာဘာလဲဆိုတော့ဒီညမှာသူ့ရဲ့ demo string ဖြစ်ကြောင်းပြီးတော့မှ output ကို write ထုတ်ပေးတာအကုန်လုံး output ကိုပြန်ပြပေးတယ် get property စီရ okay get property ဆိုဘာလဲဆိုတော့ဒီ output ထုတ်ပေးနိုင်တာပဲဘောနော်ဒီ bin ရဲ့ demo ကိုကျွန်တော် output ထုတ်ပေးတယ်ဘာမှမခက်ဘူး bin name ပေးရတယ်ပြီးရင် property name ပေးရတယ်အဲ့ဒီကောင် string ဖြစ်ကြောင်းပြီးတော့မှအပြည့်ကိုပြန်ထုတ်ပေးရပြီ okay ဒါဆိုကျွန်တော်ဒီနေ့ကတော့ကျွန်တော်တို့ဒီ action ဆိုတော့ရဲ့JSP ရဲ့ action စီနဲ့ကျွန်တော်နမူနာလေးစမ်းကြည့်ခဲ့တာဖြစ်ပါတယ်။အဲ JSP မှာ action စီနဲ့ထပ်ရှိပါသေးတယ်ပေါ့နော်။ကျွန်တော်တို့ဒီ plugin ဒါမှကျွန်တော်မသုံးပါဘူး။ဘာလို့ဆိုတော့အသုံးလေးနေပါလေ။ရှိတော့ရှိတယ်ဒါပေမဲ့မသုံးဘူးပေါ့နော်။နောက်တစ်ခုက XML ကို transform လုပ်တဲ့ဟာရှိတယ်။ဒါကျွန်တော်တို့ရေးလိုက်တာ XML အဖြစ်ကိုပြန်ပြပေးခြင်းလေဆိုတဲ့ဟာရှိတယ်ပေါ့နော်။အဲ့ computer လို့ရှိရင်ကျွန်တော်ကဒီ XML ပုံစံနဲ့ပြခြင်း XML သုံးတဲ့ဒီ XML generate လုပ်တဲ့ဒီ properties ရှိပါတယ်ပေါ့နော်။ဟို action ရှိရပြသူလေးဆိုတော့ကျွန်တော်ဒီ shape မှာပါတာပေါ့နော် xml generation မှာတော့ jsp element ဆို html xml element တကူကို generate လုပ်ပေးတာအဲ jsp attribute ဆို attribute element ရဲ့ attribute သတ်မှတ်ပေးတာ jsp body ဆိုတာကဒီ element ရဲ့ body အနေနဲ့ပြန်ပြီးတော့မှ create လုပ်ပေးနိုင်တာ jsp output ဆိုတာသူ့ဒီဟိုဘယ်လိုခေါ်မလဲဘယ်လိုမျိုး document style ဖြစ်မှာလဲပေါ့နော် doc type တွေကိုကျွန်တော်သတ်မှတ်တဲ့ခါမှာသုံးမျိုးတိုင်းက GSP text ဒါပါလို့ဆိုတော့ text element ကိုကျွန်တော်ကျွန်တော်လုပ်တဲ့ကောင်မှသုံးပြီလားဒါပေမဲ့ဒီကောင်က XML လေးကိုကျွန်တော်တို့ GSP ရေးသုံး GSP ရန်နေပြီးတော့ကျွန်တော်တို့အဲ့ GSP ကို request လုပ်တဲ့ကောင်မှ XML ကြီးထွက်သွားတယ်ပေါ့ဆိုတာမျိုးလုပ်ချင်တဲ့ကောင်မှသုံးပြတိုင်းနဲ့ tag တွေဖြစ်ပါတယ်ဒါပေမဲ့ဒီ action ကကျွန်တော်တို့အသုံးမဲပါတယ်ပေါ့နော်ဟိုမသုံးဖြစ်ပါဘူးမသုံးဖြစ်တော့ကျွန်တော်တို့ဒီကောင်ကတော့နမူနာနဲ့မဆန်းတော့ဘူးကျွန်တော်နောက်ပိုင်းမှာဒီ action ပြီးရင်ကျွန်တော် derivatives ကိုဆက်လေ့လာမှာ derivatives ပြီးသွားတဲ့အခါကျလို့ရှင်တော့အော်ကျွန်တော်တို့ဒီအခုပြီးတော့ traditional JSP style နဲ့ပေါ့နော် script တွေ derivative တွေ action တွေကိုတုံးပြီးတော့ကျွန်တော်တို့ဒီ application လေးတစ်ခုလောက်ရေးကြည့်ကြရအောင်ပေါ့နော် CSS တွေတခြားတုံးမယ်ဟိုအရင်တစ်ခါကကျွန်တော်တို့ shopping tags တွေရေးလိုက်တယ်လို့ပဲပေါ့နော်အဲ့ level လေး sublet JSP ဒါတွေကို traditional JSP ပေါင်းတုံးပြီးတော့မှကျွန်တော် application တစ်ခုရေးကြည့်မယ်ပေါ့နော်အဲ့ရေးလို့ပြီးပြီဆိုရင်ကျွန်တော်တို့ set ပြီးလေ့လာကြရမှာကဟို scriptless JSP script မပါတဲ့ JSP script တွေမရေးတော့ဘူး script တွေရေးရဆိုတာတကယ်ကြတော့ဒီ code တွေကိုရှုပ်ထွေးစေတယ်ဆိုတော့ JSP ကိုကျွန်တော်တို့တော့ purely template အနေနဲ့သုံးသွားတဲ့ style ပေါ့နော်ဟိုသူ့ထဲမှာ java code တွေကိုတက်နိုင်တဲ့ရှောင်းကြီးရေးတဲ့ပုံစံနဲ့ကျွန်တော်ရေးကြရအောင် okay အဲဒါဆိုရင် JSP scriptless JSP ပြီးရင်ကျွန်တော်တို့က sublet ဘက်မှာနည်းနည်းပဲကျန်တော့ပြ sublet JSP မှာတကယ်ကြောင့် sublet JSP မှာနည်းနည်းပဲကျန်တော့ပေါ့နော်ကျွန်တော် database ဘက်ကိုကျွန်တော်ဝင်ရတော့ database ကတွဲပြီးတော့ကျွန်တော် app ဖြစ်အောင် security တွေဝင်တော့ပြီးရေးရင်တော့ကျွန်တော် app ဖြစ်တော့ပေါ့လေအဲဒီကောင်လေးကိုကျွန်တော်စက်ကြည့်ကြရအောင်ပေါ့နော်ဟို java တွေမှာကျွန်တော်ပြောစရာလေးလာစရာထပ်ကြံပါသေးတယ်အများကြီးကြံသေးတယ်ပေါ့နော်ဟို java basic system ပေါ့နော်အဲအဲ့ဒါလေးလည်းကျွန်တော်တို့ဒီ parallel လုပ်နေနေလည်းသွားကြည့်ကြရအောင်ပေါ့နော်အဲဒီကောင်ကတော့တော့ပါဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ